လူငယ်တွေမှာရှိတဲ့တဲကောင်စိတ်တက်တွေကိုအားကစားခွင့်တွေမှာဖော်ထုတ်နိုင်ရင်နိုင်ငံတွင်ဒုစရိုက်မှုတွေလျော့နယ်လာနိုင်တယ်လို့နိုင်ငံကုံဆောင်ကစားသမားအသစ်တွေပေါ်ထွက်လာဖို့လဲအထောက်အကူပြုတယ်လို့မြန်မာနိုင်ငံဘက်စကတ်ဘောအားကစားအဖွဲ့ချုပ်အတွင်ရေးမှုကပြောပါရယ်ထက်လူကတရင်ပစ်ပို့ထားပါရယ်ရှင်အားကစားနီးတော်တော်များများမှအကြပိုင်းကိုဥတီလာခဲ့တာဆယ်စုနှစ်တခုကျော်ကြာအကြမြင့်ခဲ့တယ်လို့လူငယ်တွေအတွက်လဲအားကစားခွင့်တွေရှာပါလာနေပါတယ်အားကစားခွင့်တွေများများတိစောက်ပေးနိုင်လာမယ်ဆိုရင်တော့လူငယ်တွေအတွက်လမ်းမမရောက်နိုင်သလိုနိုင်ငံအားကစားအတွက်လည်းအထောက်အကူပြုနိုင်မယ်လို့မြန်မာနိုင်ငံဘတ်စကတ်ဘောအားကစားအဖွဲ့ချုပ်အတွင်းမှူးဦးကျော်ကျော်ဝင်းကပြောဆိုလိုက်ပါတယ်။ဒီလူငယ်တွေလမ်းမမရောက်အောင်ပေါ့နော်လူငယ်ဆိုတာကအရေးချင်းကိုသူတို့ကပြကျင်တယ်ဟလားနော်သူတို့ရဲ့ဒီ heroism ကိုပြကျင်တာပေါ့နော်သူတို့ရဲ့ဒီခုနတူရဲကောင်းစိတ်ဓာတ်တွေပြကျင်တယ်သူတို့ကရှင်ပြိုင်ကျင်တယ်အဲ့တော့အားကစားဒီအားကစားကစားခွင့်ကိုဟလားကျွန်တော်တို့ကဟိုဟိုဖွင့်မပေးနိုင်ဘူးဆိုလို့ရှိရင်သူတို့ကဒီရက်ကွက်ထဲမှာရံဖြစ်တာတွေဟလာနော်တရားတော်အနိုင်ယူတာတွေပေါ့နော်တခြားဘက်ကိုသူတို့ပါသွားမှာပေါ့နော်အဲ့တော့ဒီလိုမျိုးအနိုင်ယူခြင်းနဲ့ဒီလူငယ်တွေရဲ့ဒီသူရဲကောင်းစိတ်ဓာတ်တွေကိုဒီကစားကွင်းတွေဖော်ထုတ်ပေးခြင်းအပြင်သူတို့ကကစားကွင်းထဲမှာသူတို့ကလာပြီးရှင်ပြိုင်ရတဲ့အခါမှာဒါဟိုကောင်းမွန်တဲ့လမ်းကြောင်းဘက်ကိုသူပါလာအောင်ဆွဲဆောင်နိုင်တယ်ဒီလိုကလေးတွေရတဲ့ leadership တွေကိုဟလာလွယ်လွယ်ကူကူဟလာတင် जा တက်ပြောက်နိုင်တဲ့အခါကျသူတို့တွေအရွယ်ရောက်လာတဲ့အခါမှာတိုင်းပြည်ရဲ့နော်ဒီကုနာအဓိကကွန်ဒိုဆာမှာဒါတော့နေရာပေါင်းစုံကနေပြီးတော့မှလူတော်လူကောင်းတွေဖြစ်လာနိုင်တယ်ပေါ့နော်အာဆီယံဒေတာတွင်အစ်စ်ခုနှစ်ပတ်ချလဲမှာသာရှိနေတဲ့မြန်မာအားကစားဖွဲ့တွေဟာလေးစဉ်ရှားပါမှုကြောင့်ကစားသမားအနည်းစုကိုပဲရွေးချယ်ပြီးပြိုင်ပွဲတွေမှာတွားရောက်ရှင်ပြိုင်နေရတာပါအကြောင်းပြိုင်ပွဲနိုင်ငံတွေကိုအတွေ့အကြုံနဲ့စွန့်ရင်ပိုင်းမှာမရှင်းနိုင်ပဲဖြစ်ခဲ့ရပါတယ်။ဟိုကစားမျိုးသက်တွေဖြတ်မလို့ဆိုရတဲ့သူကနေ71ခုအတွက်ကြတော့ဒီဝိထဏလေးမရှိဘူးဆိုတော့သူတို့အနေနဲ့ဟိုကပြောလို့ခုနဟိုအောင်စုကြီးကခုနပြောခဲ့တယ်လို့နော်။ဒီ4000တောင်ကြီးကသူကမရခဲ့ရင်ကစားသမား71ခုကသူ့ကိုအချင်းသိအောင်ပြီ။အဲ့တော့ဒီဝိထဏလေးလည်းဟိုဟုတ်အပြန်ဆန်မနော်ဒီမိသားပေါ်လေးရှိတာဟိုမိသားကလည်းဆိုတော့ဒါကမျိုးသက်တွေကိုဟိုဟိုတမန်ဆန်တဲ့သူတို့ကြီးတွေကိုခံပြီးနိုင်တယ်ဒါကလည်းအကောင်းဆုံးပြီးပြီးပေါ်ထားနိုင်မယ်ဆိုတော့ဒီပြန်ဝဲကြီးလည်းစဉ်းစားမပြတ်တဲ့အတွက်သူတို့ရဲ့အကြီးချင်းတွေတိုးတက်လာတယ်ဒါလေးစဉ်အသိအတွက်အောက်မှာအများကြီးဖြစ်လာတယ်ဆိုတော့ကျွန်တော်တို့ဘောရချင်းပါတယ်နော်တက်ရှိချိန်မှာလည်းမြန်မာအားကစားအဖွဲ့အများစုက2019မလေးရှားစီးကိန်းပြီးချိန်ကစားလို့တည်ကျင်းမှုတွေကိုရည်နာထားပြီးကစားနည်းတချို့သာနိုင်ငံတကာကိုတွားရောက်ရှင်ပြိုင်နေခဲ့ပါတယ်ကျွန်တော်ထက်လူပါခင်ဗျာ